မင်္ဂလာပါခင်ဗျာ2023ခုနှစ်စက်တင်ဘာလပထမပတ်အတွက် RFA ရုပ်သံသတင်းမဂ္ဂဇင်းအစီအစဉ်ကိုအမေရိကန်ပြည်သူဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်တော်ကနေရင်ကျော်ပါ။ကျွန်တော် RFA ရဲ့အပတ်စဉ်သတင်းမဂ္ဂဇင်းအစီအစဉ်ကိုမြန်မာစံတော်ချိန်ည8:00ခွဲကနေ9:00အထိစနေနေ့တိုင်းတင်ဆက်သွားမှာဖြစ်ပြီးတော့တနင်္ဂနွေနေ့မှာတော့နောက်တစ်ချိန်ပြန်ပြီးထုတ်လွှင့်သွားပါမယ်။ဒီတစ်ပတ်အစီအစဉ်မှာအရင်ဦးဆုံးအနေနဲ့တော့တစ်ပတ်အတွင်းထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုစူးစီးတင်ပြပေးပါမယ်။အဲဒီနောက်မှာတော့လွတ်လပ်စွာပြောဆိုရေးသားခွင့်နဲ့ပတ်သက်ပြီးမြန်မာအင်တာနက်ဘလော့ဂါတွေဆွေးနွေးကြတဲ့အကြောင်းသတင်းပေးပို့ချက်ကိုထုတ်လွှင့်သွားမှာပါ။အဲဒီနောက် NLD ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ခင်ထေးကျွန်နဲ့မော်လမြိုင်မြို့နယ်ကမဲဆန္ဒရှင်ပြည်သူတွေတွေ့ဆုံပွဲပြုလုပ်ခဲ့တဲ့အကြောင်းကယားပြည်နယ်လွိုက်ကော်မြို့မှာပြည်နယ်အုပ်ချုပ်ရေးအာဏာပိုင်တွေကိုသမရယုံဝန်ကြီးဦးစိုးသိန်းအမှာစကားပြောခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေလည်းသောရရှင်တွေရှုစားမှာပါ။အဲဒီနောက်မှာတော့ထိုင်းမြန်မာနယ်စပ်ကရှမ်းဒုက္ခသည်စခန်းတစ်ခုကိုမြန်မာနိုင်ငံဘက်မှပြန်ပြီးနေရာချထားဖို့စီစဉ်နေတယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်ကိုလည်းကြည့်ရှုရမှာဖြစ်ပါတယ်။စီတန်းလက်လက်ခွဲဆိုင်ရာဥပဒေပုံမှန်78ဖျက်သိမ်းပေးဖို့တောင်းဆိုတာတွေပိုများလာနေတဲ့အကြောင်းသတင်းဆောင်မှာဟိုထုတ်လွှင့်ပြီးမှာတော့ဒီတစ်ပတ်အတွက်နောက်ဆုံးစီစဉ်အဖြစ် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကိုတင်ဆက်သွားမှာပါခင်ဗျာ။ဒီတစ်ပတ်အတွက်ပထမဆုံးအစီအစဉ်အဖြစ်တစ်ပတ်တွင်ထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုတင်ပြပေးပါမယ်။ကျွန်တော်တို့ဖွဲ့သားကိုကျော်ကျော်အောင်ကဆက်ပြီးတင်ပြသွားပါလိမ့်မယ်ခင်ဗျာ။မင်္ဂလာပါခင်ဗျာ။ဒီတစ်ပတ်ရဲ့မြန်မာသတင်းအစီအစဉ်ကိုတော့သမရဦးသိန်းစိန်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါင်ဆန်းစုကြည်တို့ပြီးခဲ့တဲ့ရက်ပိုင်းကတွေ့ဆုံကြတဲ့သတင်းနဲ့ဆက်ကြပါမယ်။သမရဦးသိန်းစိန်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါင်ဆန်းစုကြည်တို့ဟာပြီးခဲ့တဲ့စနေနေ့ညနေ 3:00 ကသမရရဲ့လေတော်ရိတ်တာမှာတကပိတ်တွေ့ဆုံခဲ့ကြပါတယ်။ဒါဟာအခုနှစ်အတွင်းပထမဆုံးအကြိမ်နှစ်ဦးချင်းတည်တံ့တွေ့ဆုံမှုဖြစ်တယ်လို့ဒေါအောင်ဆန်းစုကြည်ဟာပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဥွှေမန်းနဲ့ပုတ်ကူရီပုံမူနီးဆက်လာပြီးသမရဦးသိန်းစိန်နဲ့ကင်းကွာလာတယ်ဆိုတဲ့ဝေဖန်ပြောဆိုချက်တွေထွက်ပေါ်လာခဲ့ပြီးပထမဆုံးတွေ့ဆုံမှုလည်းဖြစ်ပါတယ်။ဒီတွေ့ဆုံမှုနဲ့ပတ်သက်လို့နှစ်ဖက်စလုံးကအတည်ပြုပေမဲ့ဘယ်အကြောင်းအရာဘယ်ကိစ္စတွေဆွေးနွေးခဲ့ကြရဲဆိုတာကိုတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရောသမရအိမ်တော်ကပါတစုံတရာထုတ်ပြန်ပြောဆိုတာမရှိသေးပါဘူးခင်ဗျာ။အစိုးရအဖွဲ့ရဲ့လှုပ်ဆောင်ချက်တွေကိုဒီမိုကရေစီစနစ်ရဲ့စတုဒ္ဓမန်နိုင်ကြီးဖြစ်တဲ့သတင်းမီဒီယာတွေကတက်မှတ်ပေးဖို့သမရဦးသိန်းစိန်ကပြောကြားလိုက်ပါတယ်။နေပြည်တော်လေတော်ခမ်းမမှာသမရဦးသိန်းစိန်နဲ့မြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီတို့စက်တင်ဘာလ1ရက်နေ့ကတွေ့ဆုံကြရမှာပြောဆိုခဲ့တာဖြစ်ပါတယ်။စာနယ်ဇင်းကောင်စီယာယီဘက်ကလည်းသူတို့ရဲ့လှုပ်ဆောင်ချက်တွေမီဒီယာဥပဒေချမ်းနဲ့ပတ်သက်ပြီးပြည်ညာရေးဝန်ကြီးဌာနနဲ့ကွဲလွဲနေတဲ့အချက်တွေအကြောင်းသမရဦးသိန်းစိန်ကိုရှင်းပြခဲ့တယ်လို့ဆိုပါတယ်။ဒီလိုတွေ့ဆုံပြီးသမရဦးသိန်းစိန်ရဲ့ညွှန်ကြားချက်အရမြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီကိုပြည်ညာရေးဝန်ကြီးဌာနကအလူငွေကျပ်သိန်း900လှူဒါန်းနိုင်ပါတယ်။ဒီလှူဒါန်းမှုကြောင့်အဖွဲ့ရဲ့ရည်တည်ချက်ခံယူချက်တွေပြောင်းလဲသွားမှာမဟုတ်ဘူးလို့ဒီအလူငွေကျပ်သိန်း900ကိုစာနယ်ဇင်းလောကဖွံ့ဖြိုးတိုးတက်ရေးအတွက်အသုံးပြုသွားမှာဖြစ်ကြောင်းမြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီရဲ့အတွင်းမှုဦးကျော်မင်းဆွေကပြောဆိုလိုက်ပါတယ်။NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါင်ဆန်းစုကြည်ဟာရှေ့ရကြာဥရောပကြီးစင်အဖြစ်ပိုလန်ဟန်ဂေရီနဲ့ချက်သမရနိုင်ငံတွေကိုတွားရောက်ဖို့အတွက်စက်တင်ဘာ10ရက်နေ့မှာမြန်မာနိုင်ငံကစတင်ထွက်ခွာမယ်လို့ NLD ပါတီကစက်တင်ဘာလ4ရက်နေ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်။ခီးစင်အတွင်းအဲ့ဒီသုံးနိုင်ငံကလွှတ်တော်ဥက္ကဋ္ဌတွေဝန်ကြီးချုပ်နဲ့သမရတွေနဲ့တွေ့ဆုံမှာဖြစ်ပြီးပိုလန်နိုင်ငံဝါဆော့တက္ကသိုလ်မှာပညာရေးနဲ့နိုင်ငံရေးဆိုတဲ့ခေါင်းစဉ်နဲ့ဟောပြောမှာဖြစ်ပါတယ်။အဲ့ဒီနောက်ချက်သမရနိုင်ငံမှာကျင်းပမဲ့ Foreign 2000ဆွေးနွေးပွဲအဖွဲ့နဲ့မှာဘတ်စလက်ဟာဘဲကိုအမှတ်ရခြင်းမြန်မာနဲ့ချက်နှစ်နိုင်ငံကြားကအပြန်အလှန်စိတ်တဲ့ခွန်အားဆိုတဲ့ခေါင်းစဉ်နဲ့လည်းဟောပြောမှာဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်အိန္ဒိယအစိုးရကအကူအညီအမေရိကန်ဒေါ်လာ1,000,000ကိုစက်တင်ဘာလ3ရက်နေ့ကပေးအပ်လိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်မကြီးကိုရိုင်းစစ်တွေမျိုးကပြည်နယ်အစိုးရရုံးကိုလာရောက်ပေးအပ်လှူဒါန်းလိုက်တာဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းကလဒန်မြေကြောင်းတွာလာရေးနဲ့စစ်တွေရင်းနှီးစေကံဖွံ့ဖြိုးတိုးတက်ရေးအတွက်အိန္ဒိယအစိုးရနဲ့ပြည်နယ်အစိုးရတို့ပူးပေါင်းလှုပ်ဆောင်နေကြောင်းရရှိလာတဲ့အကျိုးအမြတ်တွေကိုရခိုင်ပြည်နယ်ရဲ့ပညာရေးကဏ္ဍစွန့်ရင်မြင့်တင်ရေးနဲ့ပြည်နယ်ထူထောင်ရေးလုပ်ငန်းတွေမှာအသုံးပြုသွားမှာဖြစ်ကြောင်းအိန္ဒိယတန်မကြီးကပြောဆိုခဲ့ပါတယ်။မလေးရှားနိုင်ငံမှာဖမ်းဆီးထိန်းသိမ်းခံရတဲ့မြန်မာအလို့သမားအရေးအတွက်900ကျော်ရှိသွားပြီလို့မလေးရှားပြည်ထောင်စုဝန်ကြီးဒေါက်တာအာမက်ဆာဟီကပြောကြားလိုက်ပါတယ်။မလေးရှားနိုင်ငံအတွက်မှာတရားမဝင်အလုပ်လုပ်ကင်နေကြတဲ့နိုင်ငံခြားသားအလုပ်သမားတွေကိုဖမ်းဆီးဖို့စီမံချက်ကိုလုံခဲ့တဲ့တနင်္ဂနွေနေ့မနက်ပိုင်းကစတင်ခဲ့တာပါ။ဒ
တပတ်အတွင်းနိုင်ငံခြားသားအလုပ်သမား 8,000 ကျော်ကိုစစ်ဆေးခဲ့ပြီးအဲ့ဒီထဲက 2,400 ကျော်ကိုဖမ်းဆီးခဲ့တယ်လို့လည်းမလေးရှားပြည်ရဲ့ဝန်ကြီးကပြောဆိုပါတယ်ဒီထဲမှာမြန်မာနိုင်ငံသား955ဦးပါဝင်ပြီးအင်ဒိုနီးရှားနိုင်ငံသားကပထမအများဆုံးနဲ့မြန်မာနိုင်ငံသားတွေကဒုတိယအများဆုံးဖြစ်ပါတယ်မြန်မာနိုင်ငံသားရေးဝန်ကြီးဌာနကတော့စီမံချက်မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်ခေါ်ယူမယ်လို့သတင်းထုတ်ပြန်ထားပါတယ်ခင်ဗျာအခုနောက်ဆုံးတင်ပြပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ရန်ကုန်မြို့ဗိုလ်ချုပ်လန်းဝစီယာရုပ်ရှင်ရုံမှာဝတ်တန်ရုပ်ရှင်ပွဲတော်ကိုစက်တင်ဘာလ4ရက်နေ့ကနေ10ရက်နေ့အထိ9ရက်ကြာအခမဲ့ပြသနေပါတယ်အဲ့ဒီဇလန်းတို့ရုပ်ရှင်တွေထဲမှာလူငယ်တွေနဲ့မူရစ်ဆေးဝါးတုံးဆွဲမှုပြဿနာကချင်ပြည်တွင်းစစ်နယ်ကချင်ဒေသခံပြည်သူတို့ရဲ့ပေးစာစတဲ့ရုပ်ရှင်ဇာတ်ကားတွေပါဝင်ပါတယ်စကားပေါင်း40ကျော်ကိုပြသမှာဖြစ်ပြီးအဲ့ဒီထက်ကနိုင်ငံတကာရုပ်ရှင်ပွဲတော်တွေမှာစုရရှိခဲ့တဲ့ဇာတ်ကားတွေလည်းပါဝင်ပါတယ်။ဒီဝတ်တန်ရုပ်ရှင်ပွဲတော်ကို2012ခုနှစ်ကစတင်ပြီးနှစ်စဉ်ပြုလုပ်နေတာကြောင့်အခုဒီချိန်ဟာတတိယမြောက်အချိန်လည်းဖြစ်ပါတယ်ခင်ဗျာ။ဒီတစ်ပတ်ရဲ့မြန်မာသတင်းအစီအစဉ်ကိုဒီမှာပဲရှင်းလင်းဝင်ပြပါအောင်ခင်ဗျာ။ပရိသတ်များအားလုံးကို RFP ကကျေးဇူးအထူးပဲတင်ရှိပါတယ်။မြန်မာအင်တာနက်ဘလော့ဂါအဖွဲ့9နှစ်ပြည့်အထိမ်းအမှတ်နဲ့လွတ်လပ်စွာပြောဆိုရေးသားခွင့်အသိပညာပေးဆွေးနွေးပွဲကိုရန်ကုန်မြို့က MICD ခန်းမမှာပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့ကကျင်းပခဲ့ပါတယ်။ဒီအကြောင်းနဲ့ပတ်သက်လို့တော့ RFA သတင်းတော့ကိုကျော်စောဝင်းကသတင်းပေးပို့ထားပါတယ်ခင်ဗျာ။ဒီနေ့ပွဲကျင်းပပြုလုပ်ရတဲ့အကြောင်းမြန်မာဘလော့ဂါအဖွဲ့ဝင်တဦးဖြစ်တဲ့ကိုစောစောမျိုးလွင်ကအခုလိုရှင်းပြပါတယ်။အော်ကျွန်တော်ပြောလို့ရတဲ့ကြည့်ရတဲ့ကတော့အဓိကတော့လူငယ်တွေနည်းပညာပိုင်းဆိုင်ရာမှာရောလူကူရေးပိုင်းဆိုင်ရာမှာရောကျွန်တော်တို့ပို့ပြီးတော့တရားနဲ့တရားထိတွေ့ပုံများလာမယ်ပြောရတဲ့အခါမှာစုပေါင်းပြီးတော့လောက်ကန်နေပို့ပြီးတော့လောက်တက်လာမယ်ဆိုတဲ့အားမျိုးလေးတွေကိုတော့ရှိရတယ်။ပြီးတော့လလက်စွာရေးသားပေါ်ပြပုံနှိမ်ပိုင်ခွင့်ဆိုတဲ့အားမျိုးပေါ်မှာလူငယ်တွေအားလည်းပို့လွှဲမှမှာလေကျွန်တော်တို့ကစိုးတယ်ဒါကြောင့်မို့လို့ဒီအားလေးနဲ့ပတ်သက်ပြီးရှင်းနေဖို့အတွက်ဒီပွဲလေးကိုကျွန်တော်လုပ်တာ။လွန်ခဲ့တဲ့2012ခုနှစ်စက်တင်ဘာလလောက်ကစပြီးမြန်မာနိုင်ငံမှာအင်တာနက်ဝက်ဆိုက်တွေပိတ်ပင်တာတွေနှဲလာပြီးအင်တာနက်တုံးဆွဲမှုကလည်းတဖြည်းဖြည်းများလာခဲ့ပါတယ်။တစ်ချိန်တည်းမှာလည်းလွတ်လပ်စွာပြောဆိုရေးသားခွင့်ကိုလည်းအင်တာနက်တုံးဆွဲသူတိုင်းရရှိနေကြပါတယ်။အဲ့ဒီလိုရရှိခဲ့တဲ့အခွင့်အရေးကိုတာဝန်ခံမှုတာဝန်ယူမှုရှိရှိနဲ့တုံးဆွဲရမှာဖြစ်တယ်လို့ဒီနေ့ကျင်းပတဲ့မြန်မာဘလော့ဂါအဖွဲ့ဆွေးနွေးပွဲမှာအဓိကထားပြောဆိုခဲ့ကြပါတယ်။လူငယ်တွေအကြားအင်တာနက်သုံးစွမှုများလာတာနဲ့အတူအမုန်းတရားတွေပွားများစေမဲ့ပြောဆိုရေးသားပေါ်ထုတ်တာတွေရှောင်ကြဖို့အရေးကြီးလိုအပ်နေတယ်လို့ပြောကြပါတယ်ကျွန်တော်တို့ freedom of expression ကိုခေါ်တယ်လွတ်လပ်စွာပြောဆိုခွင့်ကိုကျွန်တော်တို့တောင်းဆိုကြတယ်လေအဲ့တော့လွတ်လပ်စွာပြောဆိုခွင့်ကိုတောင်းတယ်ဆိုပေမဲ့ကိုကပြန်ပေးရတာလည်းရှိတယ်ကိုပြန်ပေးရတော့ကတော့တာဝန်ယူအပိုင်းပေါ့အထူးသဖြင့် blog ပေါ်မှာရေးပြီဆိုရင်တေချာတစ်ခုကတော့ကျွန်တော်တို့က editor ဆိုတာမရှိဘူးမရှိတဲ့အခါကျတော့ကိုကိုရိုင်း editor တို့ဆိုအဲ့လိုမျိုးယူရတာရှိတယ်။နောက်ပြီးတော့ကိုရေးတဲ့စာပေါ်မှာကိုရိုင်းတာဝန်ယူရတယ်။ကျွန်တော်တို့မဂ္ဂဇင်းမှာစာရင်းရတယ်။မဂ္ဂဇင်းမှာစာရင်းမဂ္ဂဇင်းပေါ်မှာစာကို editor ကတာဝန်ယူတယ်။ဒါပေမဲ့ blog ပေါ်မှာကျတော့ကိုကိုရိုင်းတည်ပြီးလဲ editor ဖြစ်ကြအောင်လို့ကိုတာဝန်ကိုယူရတယ်ပေါ့။အဲ့တော့အဓိကကတော့တခွန်းနဲ့ပြောမယ်ဆိုရင်တော့တာဝန်ယူမှုပါပဲ။ကို blog ပေါ်မှာကိုပါတင်လဲ။ကိုပါရှေးလဲ။ကိုပါရေးပေါ်ပြလဲ။အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ကိုကဘယ်လောက်တာဝန်ယူနိုင်လဲပေါ့။အဲ့ဒီတာဝန်ယူမှုလေးတခုကတော့အရေးကြီးဆုံးပေါ့။ကျွန်တော်လည်းနေဆိုရင်မြန်မာနိုင်ငံဆိုရင်အများကြီးနောက်ကျခဲ့ပါလေ။မြန်မာနိုင်ငံမှာ connection တွေကောင်းတယ်။ဟော freelance အလုပ်တွေလုပ်နေတယ်။အဲဒီဟော freelance တွေလုပ်နေတယ် part time job တွေအများကြီးရှိတယ်။ ID နဲ့ပတ်သက်ပြီးတော့အလုပ်တွေအများကြီးရှိတယ်။ဒါပေမဲ့မြန်မာနိုင်ငံမှာအခုမှ ID log ကအခုမှပဲမျက်လုံးဖွင့်လာတဲ့ပုံစံမျိုးကြီးဖြစ်နေတယ်။မြန်မာနိုင်ငံကဥပဒေအချို့ဟာလည်း ID နည်းပညာနဲ့သတင်းသမားတွေအားလုံးကိုအဟံအတားဖြစ်စေတယ်လို့ blogger ကိုနေဖုံးလက်ကပြောပါတယ်။ဥပဒေတွေပေါ့နော်အဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့အခုချိန်မှာကျွန်တော်တို့တိုင်းတာတစ်ခုညီရင်ကာလာရင်နဲ့နှိုင်းရှင်မယ်ဆိုရင်တော့ကျွန်တော်တို့လွတ်လပ်မှုတစ်ခုတော့ရလာပြီလို့ပြောလို့ရတယ်ဆိုပေမဲ့ကျွန်တော်တို့အခု telecommunication law ဆိုတာလည်းအတည်ပြုလိုက်ပြီပြီးရဲ့အခါမှာelectronic transaction act ကျွန်တော်တို့2015နှစ်ချခဲ့တယ် electronic transaction act ဆိုရင်အခုချိန်ထိရှိနေတော့မဟုတ်တော့တော့ပြင်ဖို့ဆင်ဖို့စူးစမ်းနေကြတာပေါ့နော်အဲ့တော့နောက်ပိုင်းလည်းကျွန်တော်တို့ဒီနည်းပညာနဲ့ပတ်သက်တဲ့ဥပဒေတွေထပ်ပြီးတော့ထွက်လာအောင်ပါအဲ့တော့ဒီလိုဥပဒေတွေရေးဆွဲတဲ့အခါမှာထွက်လာတဲ့အခါမှာဒီလိုဥပဒေတွေဟာတစ်ဖက်ကလွတ်လပ်စွာဖွင့်ထုတ်ဖော်ပြောဆိုခွင့်ပေါ့နော်ဒီလိုဟာတွေကိုမထိခိုက်စေတဲ့ဥပဒေမျိုးတွေနောက်တစ်ဖက်ကကြတော့လည်းအရန်လွတ်လပ်လွန်ပြီးတော့ပြည်သူတွေတကယ်ဒီနီးပညာကြောင့်မကောင်းမှုကျွမ်းနယ်လူတွေထံကိုခံရနိုင်တဲ့ပြည်သူတွေကိုအကာအကွယ်ပေးနိုင်တဲ့ဥပဒေမျိုးပေါ့နော်အဲ့လိုဥပဒေမျိုးတွေဖြစ်ဖို့လိုတယ်အဲ့လိုဥပဒေမျိုးတွေဖြစ်လာဖို့တကယ်ကိုခိုင်မာပြီးတော့ယုံကြည်စိတ်ချရတဲ့နီးပညာဆိုင်ရာဥပဒေတွေထွက်လာဖို့ကြတော့လည်းပဲကျွန်တော်တို့အစိုးရမှာတာဝန်ရှိတယ်လွှတ်တော်မှာတာဝန်ရှိတယ်လို့ပဲကျွန်တော်တို့နီးပညာပိုင်းကသူတွေအားလုံးမှာလည်းတာဝန်ရှိတယ်လို့ကျွန်တော်မြင်တယ်ဒီနေ့ဆွေးနွေးပွဲကို ID ပညာရှင်9ဦးလောက်ကအဓိကထားဆွေးနွေးခဲ့ကြပြီးဤပညာကိုစိတ်ဝင်စားတဲ့လူငယ်100ကျော်လောက်တက်ရောက်ခဲ့ကြပါတယ်ခင်ဗျာ
ကျွန်တော်တို့ RFA သတင်းတော်ကိုကျော်စောဝင်းတင်ပြသွားတာပါ။မွန်ပြည်နယ်မော်လမြိုင်မြို့နယ် NLD ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ခင်ဒေးကျွဲဟာသူ့ရဲ့မဲဆန္ဒနယ်ကပြည်သူတွေနဲ့စက်တင်ဘာလ3ရက်နေ့မှာတွေ့ဆုံပြီးအပြန်အလှန်ဆွေးနွေးခဲ့ပါတယ်။အသေးစိတ်ကိုတော့ RFA သတင်းတော်မခင်ပြည်စုံကတင်ပြထားပါတယ်ခင်ဗျာ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မော်လမြိုင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ခင်ဒေးကျွဲဟာဒီနေ့မော်လမြိုင်မြို့မှာမဲဆန္ဒရှင်ပြည်သူတွေနဲ့တွေ့ဆုံပြီးလွတ်တော်မှာသူ့ရဲ့တဦးချင်းအခြေအနေကိုရှင်းပြခဲ့ပါတယ်။ဒီမအနေနဲ့လွတ်တော်ထဲမှာကွန်မြူနီအကြောင်းကိုမပြောတာ။တတိုင်းတစ်ပြည်လုံးနဲ့အတိုင်းအတာနဲ့သက်ဆိုင်တဲ့အကြောင်းအရာဆိုလို့ရှိရင်ဒီမပြောမယ်။အဲ့ဒါကလူလူလေးစိတ်ဝင်စား။ကိုယ့်ရဲ့ရောကိုယ့်အကြောင်းရောကိုယ့်အိမ်ရှိရာလမ်းလေးတစ်ခုပြင်ပေးဖို့နော်။တတိုင်းတစ်ခုဆောက်ပေးဖို့သွားပြောနေလို့ရှိရင်ဒါကျမတရားရဲ့အယူဆနော်အဲ့လိုသွားပြောရင်အဲ့ဒီပြောတဲ့လူနဲ့အဲ့ဒီရည်ရွယ်ရွာဒီကစိတ်ဝင်စားမယ်ကြံတဲ့လူကစိတ်ဝင်စားမှာနော်ဒါကြောင့်မို့တချို့လွတ်တော်ထဲမှာတွေ့ပါအိမ်လိုက်နေတယ်ဆိုတော့အဲ့ဟာခုလိုပြည်သူလွတ်တော်အမတ်တဦးကမဲဆန္ဒရှင်ပြည်သူတွေနဲ့တွေ့တာကောင်းပေမဲ့တက်ရောက်တဲ့အရေးအတွက်အားနည်းနေသေးတယ်လို့မော်လမြိုင်မြို့အောက်ကျင်းရက်ွက်နေဦးမြင့်စိုးကပြောပါတယ်ပြည်သူတွေတက်ရောက်မှုအားနည်းပါတယ်ပြည်သူတွေများများတက်မှာပဲကျွန်တော်တို့ပြည်စုံစည်းရင်းရပါဘူးဒီထိရောက်မှာမော်လမြိုင်ဒေသခံတွေရဲ့အခက်အခဲကိုပြည်내အဆင့်မှတင်ဖြေရှင်းပေးလေရှိပြီးပြည်ထောင်စုအဆင့်လွတ်တော်ကိုယ်စားလှယ်တဦးရဲ့တာဝန်ဟာတနိုင်ငံလုံးနဲ့သက်ဆိုင်ကြောင်းရေးရာကော်မတီတွေကိုသာတင်ပြလေရှိကြောင်းလည်းဒေါက်ခင်ထေးကျွယ်ကပြောပါတယ်။သူတို့လိုချင်တဲ့သူတို့ဖြစ်စီချင်တဲ့ဟာတွေသူတို့ရဲ့လိုအပ်ချက်တွေသူတို့တင်ပြတယ်။သူတို့တင်ပြတာမှအန္တရာယ်နေပြီးတော့သက်ဆိုင်ရာဌာနဆိုင်ရာနဲ့တိုက်တွန်းပေးမယ်။အကြံဉာဏ်ပေးမယ်။ဒါတွေလုပ်ပြီးပါလို့ဆောင်ရွက်ပေးပါလို့ပြောမယ်။အဲ့တော့အဲ့အစီအစီပေါ့နော်။ဟိုမြို့နယ်စီဆိုမြို့နယ်စီပေါ့ပြည်နယ်စီဆိုပြည်နယ်စီအစိုးရဖွဲ့စီအစိုးရဖွဲ့တက်ဆိုင်ရာတက်ဆိုင်ရာပေါ့ဒီလိုပြောပြရမှတောင်းစီရဲ့အဲ့တောင်းသူတို့စီကလူအချက်တွေကိုဒီမှာတို့အရင်ကပြန်တောင်းတယ်။တောင်းတယ်သူတို့အချက်တွေကိုအရင်ကဖြစ်စီပြီးဆောင်ရွက်ပေးမယ်ပေါ့ဒါလည်းပေါ့။တရားစီရဲ့အုပ်ချုပ်ရေးဥပဒေစီရဲ့ပြည်သူ့လွတ်တော်အမတ်ဒေါက်ခင်ထေးကျော်ဟာမနေ့ကမော်လမြိုင်မြို့ပေါ်ရှိရင်းနှစ်မြုပ်တဲ့နေရာတွေကိုတွားရောက်ကြည့်ရှုခဲ့တယ်လို့သိရပါတယ်ရှင်။ဒီနေ့တိုင်းဒေတာကြီးအစိုးရအဖွဲ့ရဲ့လာမယ့်ဗန္ဒာရဲနှစ်အသုံးစရိတ်ကိုလူလူလူအပ်ချက်အတိုင်းတင်ပြကြဖို့တမရရုံးဝန်ကြီးဦးစိုးသင်ကတိုက်တွန်းလိုက်ပါတယ်။စက်တင်ဘာလ2ရက်နေ့ကကယားပြည်နယ်လွိုက်ကော်မြို့မှာကျင်းပခဲ့တဲ့တွေ့ဆုံပွဲမှာဝန်ကြီးဦးစိုးသင်ကပြောလိုက်တာပါ။အပြည့်စုံကိုတော့ RFA သတင်းတော်ကိုနေပြောထွန်းကတင်ပြထားပါတယ်ခင်ဗျာ။ပြည်နယ်နဲ့တိုင်းဒေတာကြီးတနစ်စာအသုံးစရိတ်ဘတ်ဂျက်ရေးဆွဲဖို့နဲ့အစိုးရအဆင့်ဆင့်ပြည်သူတွေပေါ်တာဝန်ခံမှုရှိဖို့အတွက်ပြည်ထောင်စုအစိုးရဝန်ကြီးအဖွဲ့ကကယားပြည်နယ်အစိုးရနဲ့အောက်ခြေအစိုးရအဆင့်ဆင့်ကိုတိုက်တွန်းခဲ့တာပါအစိုးရဆိုတာပြည်သူတွေရဲ့လိုအပ်ချက်ကိုသာအလေးထားစဉ်းစားကြဖို့ပွင့်လင်းမြင့်တာမှုရှိဖို့ကိုပြည်ထောင်စုဝန်ကြီးဦးစိုးသိန်းကပြောပါတယ်ပြည်ထောင်စုအစိုးရဒီနေ့တိုင်းပြည်ရဲ့အစိုးရတော့တောင်းရှိတဲ့လူများလုံးကလူထုကမေးရင်ပြန်ပြောပြပါ responsibility ကိုယ်က transparent ဖြစ်တာပါလေမြို့နယ်အောက်ခြေရေးအဆင့်ဆင့်မှာဒီနေ့ဘာကြက်ဘလောက်ရတယ်ဘယ်ကားဘလောက်တုံးတယ်ဘယ်တကားဘလောက်တုံးတယ်ဘယ်ကျောင်းကဘလောက်တုံးတယ်ဆိုတာမြို့လေပေါ်မှာဒဏ္ဍာရီကတ်ထားတာမှာအဲ့ဒါ transparency နဲ့ကြရားပြည်နယ်အတွက်အသုံးစရိတ်တင်ပြရမှာတမယိုးကြတင်ပြတာမဟုတ်ဘဲလိုအပ်ချက်အတိုင်းပြည်တော်စုအစိုးရထံတင်ပြဖို့ဝန်ကြီးဦးစိုးသိန်းကတိုက်တွန်းခဲ့ပါတယ်တချို့နေရာတွေကျွန်တော်တို့မေးကြည့်တဲ့အခါအမုန်းပြားကျွန်တော်တို့လည်းအရင်ကလည်း30ပဲရတာခုလည်း17ကျပ်တော့ပဲတင်တာပဲဟုတ်ပါဘူးအခုကမြန်မာလိုချင်တာလည်းပြောလို့လာတာ။ယခင်က30ပြရပြီ။အခု1000ပြရဖြစ်မှာပေါ့။ဟုတ်လား။ယခင်ကအဲ9ဘီလီယံရတယ်။အခု10ဘီလီယံပြည့်လည်းဖြစ်မှာပေါ့။ဘာကြောင့်လဲ။ပြည်သူလူထုရဲ့ needs တွေဘာကြောင့်လဲပြည်သူလူထုကလို့ကျွန်တော်အဲဒီ concept mindset ကိုပြောင်းလိုက်စမ်းပါလို့ကျွန်တော်ပြောချက်ဒီပွဲမှာမြို့နယ်အသီးသီးကတက်ရောက်လာတဲ့မြို့နယ်အုပ်ချုပ်ရေးနဲ့ရမီရဖတွေကသူတို့ဒေသရဲ့လိုအပ်ချက်တွေကိုပြည်ထောင်စုဝန်ကြီးတွေထံတင်ပြခဲ့ပါတယ်။အစိုးရဝန်ကြီးတွေဆိုတာအာဏာရှိတဲ့သူမဟုတ်ဘဲတာဝန်ရှိတဲ့သူတွေသာဖြစ်ကြောင်းလဲဝန်ကြီးဦးစိုးသိန်းကပြောခဲ့ပါတယ်။လူဆောင်တော်မှရှိတာလေကခုနပြောတဲ့ဘာလို့ဖြစ်တယ်
ကျွန်တော်အားရှိတဲ့လူဖြစ်တာကိုမနေ့ကပြောပြီးပြီယူအားတော့အတော်တော်ကြီးပါဆယ်ယူအားရက်စပွန်ဆာဘယ်ပါဆယ်ဟောင်းခင်ဗျားဟာလည်းယူထားတာမနေ့အချုပ်လူတွေကြတော့ခဏခါတာဖြစ်တယ်ကြောင့်ခင်ဗျားဟာပြည်သူဝန်ထမ်းဖြစ်တယ်အစိုးရဝန်ထမ်းဟုတ်ပါမနေ့ကပွဲကိုပြည်အောင်စုဝန်ကြီးဦးစိုးသိန်းဦးတင်နိုင်သိန်းကြရားပြည်နယ်ဝန်ကြီးချုပ်ဦးခင်မောင်ဦးအပြင် ပြည်နယ်အစိုးရအဖွဲ့ကြရားပြည်နယ်မြို့နယ်ခုနှစ်မြို့နယ်ကဒေသခံကိုယ်စားလှယ်တွေနဲ့တက်ရောက်ခဲ့ကြပါတယ်ခင်ဗျာ။ထိုင်းမြန်မာနယ်စပ်ချင်းပိုင်ခရိုင်ဝမ်ဟင်မြို့နယ်ကကုန်းကျော်ရှမ်းဒုက္ခသည်စခန်းကိုမြန်မာနိုင်ငံဘက်မှပြန်လည်နေရာချထားဖို့ကမ်းလှမ်းရမှာဒုက္ခသည်တွေကငြင်းဆန်နေပါတယ်။အပြည့်စုံကို RFA သတင်းတော့ကိုကျော်မျိုးထွန်းတင်ပြထားပါတယ်ခင်ဗျာ။ကုန်းကျော်စစ်ဘေးဒုက္ခသည်စခန်းဟာမြန်မာနိုင်ငံကနေ10ကီလိုမီတာခွဲလောက်သာဝေးပြီးထိုင်းနိုင်ငံချင်းရန်ခရိုင် 100SSSA ရုပ်ပြည့်ခတ်ရဆေးပြီးနောက်ပိုင်းရှမ်းတိုင်းသာဒုက္ခသည်တွေကိုတာချစ်လက်ခိုင်မုံထမ်းမြို့နယ်ခွင်မှာပြန်လည်နေရာချထားပေးမယ်လို့အစိုးရဘက်ကကန့်လန့်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့ဒီကုန်းကျော်စစ်ဘေးဒုက္ခသည်တွေကတော့အဲ့ဒီအစီအစဉ်ကိုလက်မခံကြပါဘူး။ကိုယ့်ရဲ့ငကိုနေရကိုမြေလေးတော့အဲ့နေရာမှာနေချင်သဘောဆိုရင်တော့နေရမယ်ပြေးနေပါမယ်ဆိုရင်အဲ့မျိုးဟာမျိုး
ဥရောညီထောက်ပံ့ပေးနေတဲ့ရှမ်းကွန်မြူနတီတွေထိုင်ထိုင်မှာရှမ်းကွန်မြူနတီအဲ့ဒီအဖွဲ့အစည်းတွေနဲ့လည်းလည်းပင်ဆွေးနွေးပြီးမှတကယ်ဟိုဆုံးဖြတ်ချက်ချတဲ့နော်ဘောတော့အဆွေရနဲ့ဒီ RCSS ရဲ့ဒီဟိုချက်ပြီးတောက်ပိုင်းတက်ပါတော့ SSC တက်တဲ့ဆုံးဖြတ်ပြီးပြောပြီးဆိုပြီးဆိုတော့ငါတို့ပြန်လိုက်ရပြီဒီလောက်နဲ့တော့မဖြစ်နိုင်ဘူးဒီကုန်းကျော်စိပိဒုက္ခလက်စခန်းကရှမ်းတိုင်းသားတွေဟာရှမ်းပြည်နယ်အစီပိုင်းမိုင်းတုံမြို့နယ်ကပန်ခန့်ကောပန်ဟောက်၊ဖွေရောင်ပမိုင်ဆုံစတဲ့ကြည့်ရလေးရကဖြစ်ပါတယ်။လက်ရှိဒီစကန်မှာရှမ်းတိုင်းသား400ကျော်ရှိပါတယ်။ရှမ်းပြည်နယ်စစ်ပွဲတွေကြောင့်ထိုင်းမြန်မာနယ်စပ်ကိုထွက်ပြေးကြတဲ့ရှမ်းတိုင်းသားအစီအတွက်က9သိန်းနဲ့တော့ရှိမယ်လို့ခန့်မှန်းကြပါတယ်။တကယ်လို့လုံမယ်ဆိုလို့ရှိရင်တကယ်ငင်းချိုင်းကြီးအစ်စ်ဖြစ်ပြီးတဲ့အချိန်မှာဒါမှမဟုတ်ကျွန်တော်တို့ငင်းချိုင်းကြီးတွေ့ဆုံဆွေးနွေးပွဲတုန်းကကျွန်တော်တို့ရရှိတပေါ်တူထားတဲ့အချက်လက်တွေဘယ်နှခုလောက်အကောင့်ထဲပေါ်ပြီလဲအဲ့ဒါတွေကိုအကောင့်ထဲပေါ်ပြီးရင်တော့ပြန်ရဲတဲ့လူရှိမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဒါပေမဲ့အဲ့ဒီဟာတွေအကောင့်ထဲမပေါ်တေးတွေ့တော့ကျွန်တော်တို့ပြန်ပို့ဖို့ဆိုလို့ရှိရင်ဒါတဆင့်ချင်းစီသွားတင်တယ်ဆိုလို့ကျွန်တော်တို့ယူဆမှာပါခင်ဗျာရှမ်းတိုင်းသားဒုက္ခတွေအများစုကတော့မူလသူတို့နေရာတွေမှာပြန်လည်နေရာချလာပြီးတာမဟုတ်တဲ့အတွက်မပြန်ချင်ကြသလိုတိုက်ပွဲတွေမဖြစ်တော့ဘူးဆိုရင်တော့你们玩安尼个收你家吧嘞？反正讲，我有问开嘞，米生讲表仔他们来过行个，嗯，后来白马的路，啊，伊拉妈妈变了，我爸皮古变了路线嘞，一拍不老白以前带我来骗嘞，都拆皮开阿妈背啵喏，伊妈有俩蛮厉害，说生意嘞，伊嘞尼亚嘞啵，都龙冲嘞啵。公交员都看得是看哈，再等阿皮，再等你叫西边买，他因说话讲都看得是看片，电话打麦他了有么好呗？也许可能你那困难比他了吧？လက်ရှိအဲ့ဒီဒုက္ခသည်စခန်းမှာနေထိုင်တဲ့သူတွေကိုထိုင်းနိုင်ငံအခြေစနိုင်ငံတကာအကူအညီပေးရေးအဖွဲ့ဖြစ်တဲ့ TBC Thai Border Consortium ကစံစီစာမီးသွင်းငါးသက်တာဆလာတွေကိုလာစင်ထောက်ပံ့ပေးနေသလိုရှမ်းလူမှုအဖွဲ့အစည်းတွေကလည်းထောက်ပံ့မှုတွေရှိနေတယ်လို့သိရပါတယ်။ဒီဒုက္ခသည်စခန်းမှာအင်ချီ140ကျော်ရှိပြီးလူဦးရေ400ကျော်လောက်ရှိပါတယ်အစိုးရတက်တက်လာပြီးနောက်ပိုင်းလူခွင့်အတွက်လှုပ်ရှားဆန္ဒပြသူတွေကိုစီတန်းလှည့်လည်ခွင့်ဆိုင်ရာဥပဒေပုံမှာ session နဲ့ဖမ်းဆီးအရေးယူတာတွေများလာနေပါတယ်။ဒါကြောင့်ဒီပုံမှာကိုဖျက်သိမ်းပေးဖို့တောင်းဆိုတာတွေလည်းပိုပြီးများလာနေပါတယ်။ဒီအကြောင်းကိုတော့ RFA သတင်းတော့ကိုနေမျိုးထွန်းကစူးစီးတင်ပြထားပါတယ်ခင်ဗျာ။ပုံမှာ session ကတည်းရေလို့ရေလို့ရေပုံမှာ session ကတည်းရေလို့ရေလို့ရေညဉ့်ဉန်းစွာစူဝေးခွင့်နဲ့စီတန်းလှည့်လည်ခွင့်ဆိုင်ရာဥပဒေကိုပြီးခဲ့တဲ့2012ခုနှစ်ဒီဇင်ဘာလမှာနိုင်ငံတော်သမ္မတကလက်မှတ်ရေးထိုးပြဋ္ဌာန်းပေးခဲ့တာပါ။အဲ့ဒီဥပဒေတွေကစီတန်းလဲလဲခွင့်ဆိုင်ရာဥပဒေပုံမှန် section နဲ့ဖမ်းဆီးအရေးယူခံထားရသူတွေတော်တော်များများရှိနေတာဖြစ်ပြီးအများစုဟာလယ်သမားရေးဆောင်ရွက်နေသူတွေနဲ့လူအခွင့်အရေးလှုပ်ရှားသူတွေဖြစ်ပါတယ်။ကျွန်တော်တို့ပြည်သူတွေရဲ့လိုအပ်တဲ့အခွင့်အရေးရှိရင်ကျွန်တော်တို့ငင်းညာစွာဆန္ဒထုတ်ဖို့တောင်းဆိုမှာဖြစ်ပါတယ်။ဒီလိုငင်းညာစွာဆန္ဒထုတ်ဖို့ကိုအစိုးရကကျွန်တော်တို့စိတ်မခေါ်ပါနဲ့။ပြီးခဲ့တဲ့ဩဂုတ်လအကုန်လောက်ကရန်ကုန်မြို့နယ်ပြည်မြို့တွေမှာတရားမဝင်ဆန္ဒထုတ်ဖို့တဲ့ပုံမှန်၁၈ကိုဖျက်သိမ်းပေးဖို့နိုင်ငံရေးလှုပ်ရှားသူတွေကဆန္ဒပြတောင်းဆိုခဲ့တာကိုပ
ပုံမှန်ဆက်ရှင်နေပဲဆန္ဒပြတောင်းဆိုသူတွေကခေါင်းဆောင်တွေကိုထပ်ပြီးတရားစွဲခဲ့ပါတယ်ကျွန်တော်ညဉ့်ညံ့စွာစုဝေးခြင်းနဲ့စီတန်းဆက်လက်ခြင်းဥပဒေပုံမှန်ငါးမှာကနော်ဒီကျွန်တော်တို့ကဒီပြည်သူအကျိုးတရားကိုမထိခိုက်ဘူးနော်လုံလုံရေးနော်တရားဥပဒေစိုးမိုးရေးကိုလည်းမထိခိုက်ဘူးနော်ပြည်သူတို့ရဲ့ကိုယ်ကျင်တရားကိုလည်းမပြောပြပြအောင်ဆောင်ရွက်ခြင်းမရှိဘူးလက်နဲ့မပါဘူးဆို
ထမ်းထားတယ်။ပြည်သားဝန်တင်းတော်ဘုသူများလေ။ပြည်သားဝန်တင်းတော်ဘုသူများလေ။ပြည်သားဝန်တင်းတော်ဘုသူများလေ။ဖြစ်ပေါ်ကြတဲ့ပိုင်းတော်ဟုတ်သလား။ဟုတ်ဘူး။အဲ့ဒီဥပဒေအခန်း3မှာဆန္ဒထုတ်ဖော်လူသူတွေနဲ့အဖွဲ့အစည်းတွေကမြို့နယ်ရဲတပ်ဖွဲ့မှူးထံအနည်းဆုံး5ရက်ကြိုတင်ခွင့်ပြုချက်တင်ရမယ်လို့ပြဋ္ဌာန်းထားပါတယ်။နိုင်ငံတော်လုံခြုံရေးတရားဥပဒေစိုးမိုးရေးရက်ရွာအေဂျင့်တာယာရေးနဲ့ပြည်သူတွေရဲ့ကိုကျင့်တရားအကျိုးအတွက်ပြဋ္ဌာန်းထားတဲ့ဥပဒေတွေနဲ့မဆန့်ကျင်ရင်မြို့နယ်ရဲတပ်ဖွဲ့မှူးကခွင့်ပြုမိန့်ကိုထုတ်ပေးရမယ်လို့လည်းအခန်းလေးမှာပြဋ္ဌာန်းထားပါတယ်။ဒါပေမဲ့ရန်ကုန်မြို့နယ်အပါအဝင်နေဒေသတော်တော်များများမှာအဲ့ဒီလိုဆန္ဒပြခွင့်ကိုတရားဝင်တင်ပြခွင့်တောင်းပေမဲ့ခွင့်ပြုချက်မပေးတာတွေလည်းအများပြားရှိတယ်လို့သိရပါဗျ။တက်ဆိုင်ရာမြို့နယ်ရဲတပ်ဖွဲ့မှူးစီမှာငင်းချမ်းစွာစူဝေးခွင့်အတွက်ခွင့်ပြုမိတ်မတောင်းသူတွေလည်းရှိပါဗျ။ကျွန်တော်တို့နိုင်ငံသားကိုအေးကိုကျွန်တော်တို့ကကျွန်တော်တို့အပြည့်အဝအသုံးချတာလူသမားရပိုင်ခွင့်တောင်းတာလွတ်လွတ်လပ်လပ်တင်ပြတာဒါကိုပုံမှန်ဆက်စင်နဲ့ဆွဲတာလုံးဝမသိနေရောပါဘူး။အဲ့ဒီအတွက်ဒီဥပဒေရတရားမျှတမှုမရှိဘူးလို့ကျွန်တော်တို့ပြောချင်တယ်။ဒီဥပဒေပုံမှန်နှစ်မှာဆန္ဒထုတ်ဖော်လိုရဲဆိုရင်တဦးထက်ပိုသူကားလို့တုံ့နှုံထားတဲ့အတွက်တကူတော်ဆန္ဒပြသူတွေကိုဥပဒေအကြောင်းအရမတက်ရောက်သလိုတကူတော်ဆန္ဒပြသူတွေဟာခွင့်ပြုချက်မရှိဘဲဆန္ဒထုတ်ဖော်တဲ့ပုံမှန်18နဲ့လည်းညီစွမ်းတာမရှိဘူးလို့ဥပဒေပညာရှင်တွေကသုံးသပ်ကြပါတယ်။လက်ဘရောင်းတောင်မှာတကူတော်ဆန္ဒပြတဲ့ဒေါ်နော်အုံးလအပါအဝင်ဆန္ဒပြသူတော်တော်များများပုံမှန်18ပုံမှန်905ခါခွေတွေးထုံးလုံးစုံမှုတွေနဲ့အမှုဖွင့်ရေးယူခံထားရပါတယ်ကျွန်တော်တို့ပြည်သူတွေက2008ပွဲပြုံးပုံအခြေခံဥပဒေကိုအတည်ပြုရမှာလားစီတန်းလဲလဲခွင့်ဥပဒေကိုအတည်ပြုရမှာလားကျွန်တော်တို့ကဝိဝါဒဖြစ်နေဘယ်ဟာကိုအသုံးပြုရမှာကျွန်တော်တို့ကနိုင်ငံသားတွေဆိုတော့ဥပဒေအရအကာအကွယ်လိုချင်လားဥပမာ2008ပွဲပြုံးပုံရကျွန်တော်တို့ကာကွယ်ပေးမယ်ဆိုရင်လည်းအဲ့ဥပဒေရအကာအကွယ်ကိုယူမယ်စီတန်းလဲလဲခွင့်ဥပဒေရအကောင်ပဲပေးမယ်ဆိုရင်လေကျွန်တော်တို့တရားဝင်တင်နေအဲ့တော့တရားဝင်တင်တဲ့အပေါ်မှာမြစ်ပေါက်ကတ်ကျယ်မလုခဲနဲ့နော်ပြောမယ်ဆိုရင်ဟိုမဟုတ်ဗျာဒီဟိုဘာမှလုံးလို့မရအောင်လိုက်ဖန်လိုက်ရတဲ့ပုံမတရားမှုတော့ငါတို့ကတော့လုံနေမယ်ဒီကောင်တွေမတရားမှုကိုဆန္ဒပြလို့ချင်းငါတို့ကတော့ဘယ်အကြောင်းရလဲကြာပြီးကာကွယ်လိုက်မယ်မပေးဘူးဆိုတဲ့ပုံစံမျိုးတွေမလုံတင်ဘူးလို့ကျွန်တော်တို့ကမြင်တယ်ပုံမှန်18ပါပြဋ္ဌာန်းချက်မှာဘယ်သူမဆိုခွင့်ပြုချက်မရပဲငင်းချမ်းစွာစူဝေးခြင်းနဲ့စီတန်းလှဲ့လေရင်တစ်နှစ်ထဲမပိုတဲ့ထောင်ဒဏ်ဒါမှမဟုတ်ကျပ်3000ထဲမပိုတဲ့ဒဏ်ငွေစတဲ့ပြစ်ဒဏ်တွေချမှတ်နိုင်တယ်လို့ပြစ်ဒဏ်2ရက်စလုံးလဲချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်ဒီဥပဒေဖြစ်ပေါ်လာတဲ့အခြေခံအကြောင်းတရားဖွဲ့စည်းပုံအခြေခံဥပဒေကလူတွေကလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရှိတယ်ဆိုတဲ့အပေါ်မှာဒါကဒီလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုစနစ်တကျပြုလုပ်ဖို့နဲ့အကာအကွယ်ပေးဖို့ရည်ရွယ်ချက်ပါပဲဒီဟာတွေကိုတားမြစ်ဖို့ဒါတွေကိုဒီလိုလုပ်တာတွေကိုနှိပ်ကွပ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်တာမဟုတ်ပါဘူးအမှန်တော့ကောင်းတဲ့ရည်ရွယ်ချက်နဲ့ဒီဥတွေကိုပြဋ္ဌာန်းတာပါတော့ဒီလိုဥတွေမျိုးတွေကလည်းနိုင်ငံတကာမှာရှိပါတယ်ရှိတဲ့အခါမှာဆန္ဒထုတ်ဖော်တဲ့ပုံကူတွေကိုဘေးကမနှောက်ရှက်အောင်အကာအကွယ်ပြရမယ်ဆိုတဲ့သဘော2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေမှာနိုင်ငံသားတိုင်းလွတ်လပ်စွာဖော်ထုတ်ပြောဆိုခွင့်ရှိတယ်လို့ပြဋ္ဌာန်းထားတဲ့အတွက်ပုံမှန်18ဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့မကန့်ညီဘူးလားဆိုတာလဲမေးခွန်းထုတ်စရာဖြစ်နေတယ်လို့ပြောကြပါတယ်ခင်ဗျာအခုထုတ်လင်းပေးမှာကတော့ RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်မှာကျွန်တော်တို့ဝိုင်းတော်သူမခင်ငယ်ကြီးကတင်ဆက်ထားပါတယ်ခင်ဗျာမင်္ဂလာပါရှင် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကနှုတ်ခွန်းဆက်ပါတယ်ဒီတစ်ပတ်အစီအစဉ်မှာကရင်ပြည်နယ်ရဒေသခံသူရဲ့ရင်ဖွင့်တန်ကိုအရင်ဆုံးတင်ပြပေးမှာပါကရင်ပြည်နယ်ကော့ဂရိတ်မြို့ကန္နာလန်းပေါ်မှာတဲ့ကျူးကျော်ဈေးတွေက
lemma bo ti go zee sai nwe khai ma saung lou bi yang cha ni de twe di yak kwe ne pi du re chang tu chang da re win nan re ha twa ye la ye a khet twe ni ya ba de de a di zee sai ga a mai tra ai nyet che re chang le khle te nge re ha yoga re thu pyo la ya ba de de lan re ga ta ye na ye a twet taw ma win thwa ya khet ni lo di mi tat ga win a twet a khet khe re chang le mi bi an de chong ya ma go a thu be so yin ni ya ba de de di chang go နိုင်ငံတော်သမ္မတကြီးနဲ့သက်ဆိုင်ရာစီပင်ဝင်ကြီးကရင်ပြည်နယ်ဝင်ကြီးချုပ်တို့ကြားသည့်ဆောင်ရွက်ပေးနိုင်အောင် RFA ကတဆင့်တင်ပြအပ်ပါသည်ဆိုပြီးရှင်းပြလာပါတယ်ရှင်။အခုဆက်လက်တင်ပြမှာကတော့ ARD တိုင်းကရင်ဖွင့်တယ်မှာ ARD တိုင်းဒေသကြီးမြန်အောင်မြို့နယ်အမှတ်နှစ်ရပ်ကွက်အတွင်းကအလှပြင်ဆိုင်တစ်ဆိုင်မှာတဲ့မိန်းကလေးများစွာထားပြီးတော့ပြည်ထစာလုပ်ငန်းလုပ်ကင်လျက်ရှိနေပါတယ်တဲ့။ခြံဝင်းတွေးအိမ်ပေးမှာအဆောင်တဆောင်ဆောက်လို့အခန်းသုံးခန်းထားပြီးတော့ဒီမိန်းကလေးတွေကိုပြည်ထစာလုပ်ငန်းတွေခိုင်းစေနေတာပါတဲ့24နာရီပတ်လုံးဆိုင်ဖွင့်ထားတာကြောင့်လဲကားဆိုင်ကယ်တွေနဲ့နေညာမပြတ်ပဲစီကားနေပါတယ်တဲ့အဲ့ဒီဆိုင်ကြောင့်ပဲဒီမြန်အောင်မြို့နယ်အတွင်းကလူငယ်အမျိုးသားတွေအပျော်ပါလိုက်စားမှကိုအာတန်လာမှကိုစိုးရိမ်မိပါတဲ့အကြောင်းသက်ဆိုင်ရာလူကြီးမင်းတွေသိစေချင်ပါတယ်ဆိုပြီးရေးသားပေးပို့လာပါတယ်ရှင်မင်းလေးတိုက်ရဒေသခံတူရင်ဖွင့်တဲ့ကိုလည်းပြောပြချင်ပါတယ်ပြင်းဦးလွင်ခရိုင်မတရားမျိုးနယ်ထီတော်မိုးကျေးရွာအုပ်စုကအုပ်ချုပ်ရေးမှုဟာတဲ့ရက်ကျေးအုပ်ချုပ်ရေးမှုဥပဒေအခန်းငါခါကွေးမှာပါတဲ့လုပ်ပိုင်ခွင့်ကိုအလွဲသုံးစားပြုနေပါတယ်တဲ့သူ့ရဲ့အချိန်အဝါကိုအသုံးပြုပြီးတော့မလျော့ဩဇာတုံးပြမှုဓာတ်တွေအကြောင်းကိုဒီမတရားမျိုးနယ်အုပ်ချုပ်ရေးမှုရုံးမှာ9လပိုင်း12ရက်ရက်စွဲနဲ့အထောက်အထားခိုင်ခိုင်လုံလုံလည်းရှိပါတယ်တဲ့ဒါပေမဲ့ဒီကနေ့အထီကိုအေးအေးယူဆောင်ရွက်ခြင်းမရှိသေးတာကိုတဲ့နိုင်ငံတော်အကြီးအကဲတွေသိစေရန် RFA ကတဆင့်တင်ပြလိုက်ရပါတယ်လို့ဆိုလာပါတယ်ရှင်ဒီတစ်ခါတော့ကုန်းကြံကုန်းဘက်ကဒေသခံတူရင်ဖွင့်တဲ့ကိုပြောပြမှာပါကုန်းကြံကုန်းမြို့နယ်လဝကရုံးကအရာရှိဟာတဲ့မှတ်ပုံတင်ပြုတ်လုံမဲ့ဆိုရင်ဒီမှတ်ပုံတင်လုတဲ့သူတွေစီကအရင် 9,000 သာယူခဲ့ပေမဲ့အခု 10,000 ခွဲရနေ 3,000 အထိတိုးမြင့်ပြီးတော့တောင်းခံနေပါတယ်တဲ့ကုန်းကြံကုန်းမြို့နယ်အရှိချမ်းကဝက်ကိုက်ကျေးရွာမှာတင်မဲ့အဲ့ဒီလိုပေးခဲ့ရတာအယောက်30လောက်ရှိနေပါတယ်တဲ့တာဝန်ရှိလူကြီးမင်းတွေသိရှိအောင် RFA ကတဆင့်အသိပေးတင်ပြပေးစေလိုပါတယ်ဆိုပြီးရင်ဖွင့်လာပါတယ်ရှင်ကုန်းကြံကုန်းမြို့နယ်ကနောက်ထပ်ဒေသခံတူပါလဲလက်ခုံကုန်းကျေးရွာအနောက်ပိုင်းမှာသူ့ရဲ့ခြံမြေကိုတဲ့ကျေးရွာအုပ်ချုပ်ရေးမှုနဲ့အဖွဲ့ကတုတ်တန်ကိုသွားတဲ့လမ်းဖောက်လုပ်ဖို့ဆိုပြီးတော့မြေတူးဆက်တွေနဲ့ကျူးကျော်ပြီးဖျက်ဆီးခဲ့ပါတဲ့ပိုင်ရှင်သူ့ကိုခေါ်ယူညှိနှိုင်းခြင်းလည်းမရှိတစုံတရာအသိပေးတာလည်းမရှိဘဲနဲ့ဖျက်ဖောက်သွားခဲ့လို့ဒီပေ30 60မြေခွဲထဲကဆယ်ပေပါသွားခဲ့ပါတဲ့ဒါကိုမြို့နယ်အုပ်ချုပ်ရေးမှုထံကိုတိုင်ကြားခဲ့ပေမဲ့လည်းအေးအေးယူဆောင်ရွက်ခဲ့ခြင်းမရှိလို့ဒီတရားရုံးကိုတင်ပြတော့လည်းအကြောင်းပြန်ကြားခြင်းလည်းမရှိပါဘူးတဲ့ဒီလိုဥပဒေမဲ့ပြုနေတာတွေကိုနိုင်ငံတော်ကြီးကဲတွေသိရှိစေရန်ကူညီပေးပါခမညာဆိုပြီးရင်ဖွင့်လာပါတယ်ရှင်အခုမကွေးတိုင်းကဒေသခံတူရင်ဖွင့်လာတာကိုတင်ပြပေးမှာပါမကွေးနဲ့ကြောက်ပတောင်းလန်းကိုတဲ့ကောင်းမွန်ဆောက်လုပ်ရေးကုမ္ပဏီက BOT စနစ်နဲ့လုပ်ငန်းလှည့်ပတ်ဆောင်ရွက်နေပါတယ်တဲ့ခီးသွားပြည်သူတွေကလည်းဒီလန်းကိုအသုံးပြုမယ်ဆိုလို့ရှိရင်ကုမ္ပဏီကကောက်ခံတာတွေကိုပေးရပါတယ်တဲ့ဒါပေမဲ့လမ်းတွေကပေါက်နေပြီးတော့ဂျိုင်းတွေခွက်တွေဖြစ်နေတဲ့အတွက်ခီးသွားပြည်သူတွေအခက်အခဲတွေတွေ့ရပါတယ်တဲ့ရင်အသွားလာများတဲ့အခါမျိုးဆိုဂျိုင်းတွေခွက်တွေကိုရှောင်ရှားသွားရင်းနဲ့ပဲရင်မတော်တဆမှုတွေလည်းရှိပါတယ်တဲ့ကုမ္ပဏီအနေနဲ့ခီးသွားပြည်သူတွေဘေးအန္တရာယ်ကင်းစွာသွားလာနိုင်အောင်လို့ဖောက်လုပ်ပြင်ဆင်တင်ပါတယ်ဆိုတဲ့အကြောင်းကိုတင်ပြပါသည်ဆိုပြီးရှင်းပြလာပါတယ်ရှင်ဒီတစ်ပတ် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကိုဒီမျှနဲ့ပဲရနာခွင့်ပြပါရှင်။ကြည့်ရှုကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်။ပရိသတ်တွေအနေနဲ့ခုလို RFA ရနေရင်ဖွင့်လိုပါတယ်ဆိုရင် burmese@rfa.org ကိုပေးပို့နိုင်ပါတယ်ရှင်။စက်တင်ဘာလပထမပတ်အတွက် RFA သတင်းမဂ္ဂဇင်းအစီအစဉ်လမ်းဒီပါတင်ပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညဖြစ်ပါစေခင်ဗျာ။